ကိုစားပြီးကိုစားပြီးတဲ့ကျွမ်းပါမှာခိုင်သာပြီ
ချိုးနေလူသားတို့အိမ်လိုက်ဝော်ရဲလက်ချက်တင်နေရတော့ဝီလုံးငါလို့စာခဲ့ပါရဲ့သူတို့ရဲ့ပုဂ္ဂိုလ်ချိုးနေလူသားတို့အိမ်လိုက်ဝော်ရဲလက်ချက်တင်နေရတော့ဝီလုံးငါလို့စာခဲ့ပါရဲ့ဘာသာရေးကိုပဲပြပြီးကလုံးစားစော်ဒီတည်ထားခဲ့မယ်ဘာသာရေးကိုပဲပြပြီးလုံးစားစော်ဒီတည်ထားခဲ့မယ်ကမ္မာကကမ္မာအဝိဇ္ဇာကဖုံးလွှမ်းနေလားကမ္မာကကမ္မာအဝိဇ္ဇာကဖုံးလွှမ်းနေလားဘောဓလာအိမ်မှာဆီကောင်းရှားလာတွေ့ဖိုက်ပြဒီနေ့ရှင်ကဖကမင်းရောက်ဖိုက်ပါလေသူတော်ကောင်းဒီနောက်ဆုံးနည်းလေဘောဓလာအိမ်မှာဆီကောင်းရှားလာတွေ့ဖိုက်ပြဒီနေ့ရှင်ကဖကမင်းရောက်ဖိုက်ပါလေသူတော်ကောင်းဒီနောက်ဆုံးနည်းလေနောက်ကိုဆုံးတယ်ငလေးငပဲဟူဆောင်လုံးတယ်ညာရှိသူနောက်ကိုဆုံးတယ်ငလေးငပဲဟူဆောင်လုံးတယ်ချောချင်းပါချောချင်းပါရစုပေတော့ဤရှက်ဖို့ရာချောချင်းပါချောချင်းပါရစုပေတော့ဤရှက်ဖို့ရာချောချင်းပါကေဤရှက်သားရေဤရှက်သားရေချောချင်းပါကေဤရှက်သားရေဤရှက်သားရေချောချင်းပါကေဤရှက်သားရေဤရှက်သားရေကြရေဤချက်လာရေဤချက်လာရေဤချက်မေ